တက်စာလေးဒီဘိုက်ပေါ့နော်ဒီရှင်မတဲခန်းကြီးစက်ပြအငယ်28 29ပေါ့နော်အဲ့ဒီအရာလေးကိုအခြေပြုသွားခြင်းလေလို့ဘုရားမှာဝင်လေးပြန်မတော့သူအပေါင်းတို့ငါဆန်တို့လာကြလောငါဒီချမ်းသာပေးမီငါတဘိုးကိုတင်၍ထမ်းကြလောငါထမ်းတိုင်းနီးခံကြလောငါဒီနုညံ့တိမ်မွေ့နှင်းချတော့စိတ်တဘောရှိဤရှင်တို့စိတ်နှလုံးဒီတက်တာခြင်းကိုရလီနှုတ်ဘတ်တော်ကိုတဏှာနဲ့သူအရောက်တိုင်းပေါ်ဖျားကောင်းစေပါစေလို့အဲ့တော့ဒီနေရာမှာအဲပထမအပိုင်းတော့28ပေါ့နော်အဲ့တော့ကဲတင်ခြင်းရတော့သူတို့မဟုတ်ပေါ့နော်ကျွန်တော်တို့ရွေးနှုတ်ခြင်းယေရှုကိုခံရတဲ့သူတိုင်းကိုအခင်ဖျားကသဘောတင်တဲ့အရာကိုတွေ့ရတယ်။ဟောဒီနေ့ကျွန်တော်တို့ခရစ်တော်ရဲ့အသွေးအသက်နဲ့ရေးဝယ်ပြီးတဲ့ကျွန်တော်တို့အရောက်တိုင်းစီကိုခင်ဖျားသည်သဘောတင်တဲ့အရာလေးကိုတတိပြုစေခြင်းတယ်လို့အဲ့တော့ဘာကြောင့်မို့ကျွန်တော်တတိအဲဘာကြောင့်မို့ကျွန်တော်ဒီသဘောကိုခံရတယ်တင်ရတယ်လဲဆိုတဲ့အပိုင်းကိုကျွန်တော်တို့ဆင်ကျင်ကြရမှာဖြစ်ပါတယ်။အဲ့တော့ဒါဟာကျွန်တော်တို့အတိတ်ပဲရှိတယ်၊သူ့မှာရွယ်ချက်ရှိတယ်၊သူ့ရဲ့အကျိုးကျေးဇူးရှိတယ်ဆိုတာကိုလည်းမြင်စေခြင်းတယ်လို့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ညာတော်အားဖြင့်ရွေးနှုတ်ခြင်းခံရတော့ဒီတိုင်း၊လူမြောက်ခြင်းခံရတဲ့ဒီတိုင်းတစ်ချိန်တုန်းကကျွန်တော်လည်းဖြစ်ပူးတယ်ပေါ့နော်။ကျွန်တော်ငွေစီဝါတမားဘွားကနေလူမြောက်ခြင်းအခွင့်ရတယ်။ဘာကြောင့်လဲဆိုတော့ခရစ်တော်ထံလာခြင်းကြောင့်ခရစ်တော်နဲ့တွေ့တဲ့အခါမှာဒီလေးတော်ဝင်ကျွန်တော်တို့ဖြည့်ရှင်းလို့မရဘူးလူမှုအတိုင်းဝိုင်းတဲကကိုယ့်ရဲ့မိသားစုတဲကမိမိကိုယ်ကိုစူးစမ်းခြင်းတဲကမလွတ်မြောက်နိုင်တဲ့အရာကခရစ်တော်နဲ့တွေ့တဲ့အခါမှာဒီတဘိုးတဲကလွတ်မြောက်ခြင်းခံစားရတယ်ဒါမဲ့ကျွန်တော်ရဲ့အဖြစ်ဒီလဲပေါ့နော်မကြာပေါ့နော်လွတ်သွားပြီးပြီဆိုပေမဲ့လည်းတပန်းဒီမူရီစေဝါဝင်ကြီးကိုပြန်ဖမ်းမိပြန်ပြီးဒီလောကနေပယ်ထဲမှာပဲပြန်ပြီးနေကြုံပြန်ပြီးအဲဒီလေးတော့ဝင်နေကိုတဖန်ပြန်ဖမ်းရပြန်ပြီးဆိုတဲ့အဖြစ်နဲ့ကျွန်တော်တန်တရာလဲဘူးတယ်ပေါ့နော်ကျွန်တော်ရဲ့အသက်က5-6နှစ်မကပေါ့နော်ဒီလိုပဲကျွန်တော်တန်တရာလဲဘူးတယ်သို့တော့ဟိုပြန်လာတာမှာကျွန်တော်မလွတ်ဟိုပြန်မဖြစ်ကျွန်တော်ဘူးလို့အဖြေရှာရင်းနဲ့ခစ်တော်ထံပြန်လာတဲ့အခါမှာဤနှုတ်ကပတ်တော်ဒီကျွန်တော်ကိုစကားပြောခဲ့တယ်ပေါ့နော်ဒီနေ့အချိန်လဲစကားပြောနေပါတယ်ဒီအချက်ကအဲ့တော့သူတဖြစ်တော့29ပေါ့နော်ငါတဘိုးကိုတင်၍ခံဆိုတဲ့အရာပေါ့နော်ဒီနေ့ရွေးနှုတ်ခြင်းကိုခံရတဲ့ခံရပြီးတဲ့ကျွန်တော်ကျမတို့ရဲ့အသက်တာထဲမှာပခုံးလွတ်နေကြတယ်ပခုံးလွတ်နေခြင်းကြတယ်ပေါ့နော်ဟောကျွန်တော်တို့ဒါလေးကိုလည်းတတိပြုမိတယ်ပေါ့လေအဲ့တော့ကျွန်တော်တို့ဒီလိုနေဖို့အတွက်ဘုရားသခင်အလိုတော်မရှိဘူးเนาะကျွန်တော်တို့ကိုတဘိုးတင်၍ထမ်းပါငါတဘိုးကိုတင်၍ထမ်းကြလော့လို့တော့မှကျွန်တော်တို့ကိုအမိန်ပေးထားတဲ့အရာကိုတွေ့ရတယ်အဲ့တော့ဒီအရာလေးကိုဆင်ခြင်တဲ့အခါမှာဒီဝန်ထမ်းခြင်းဟာဘာနဲ့ဆက်ဆက်တယ်လဲဆိုရင်ရင့်ကျက်ခြင်းနဲ့ဆက်ဆက်မှုရှိတယ်ဆိုတဲ့အရာเนาะနားလည်ရတယ်အဲ့တော့ကျွန်တော်တို့ဝင့်ကျင်မှာလည်းမိသားစုတွေကိုပြန်ပြီးကြည့်တဲ့အခါမိသားစုရဲ့တာဝန်တွေကိုထမ်းကူတဲ့ဝန်ထမ်းကူတဲ့တာသမီတွေနဲ့ဝန်ထမ်းမကူတဲ့ပခုံးလွတ်နေတဲ့ပေါ့နော်တာဝန်မဲ့တဲ့တာသမီတွေကြားထဲမှာဘာကွာဟမှုရည်ရှိမှာတွေ့လာရတယ်လဲဆိုရင်ရင့်ကျက်ခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့တာဝန်ထမ်းကူတဲ့တာသမီတွေဟာမလင့်တကူကျွန်တော်ရင့်ကျက်လာတယ်ကျွန်တော်အရန်ဆယ်လီဖြစ်တဲ့ညီမလေးတယောက်ရှိတယ်နော်ကျွန်တော်ကိုရီးယားမှာအားလုံးပြည်မယ်နော်ဒီဆူတော်မလေးအဲသူရဲ့ဖခင်လေးမရှိတော့ဘူးပေါ့နော်သူအမြဲတမ်းသူရဲ့စัจကြောင်းလေးလဲမကြတက်လာတတ်တယ်အဲ့တော့မိခင်နဲ့အတူမိသားစုရဲ့တာဝန်ကိုထမ်းကူတယ်အားလုံးချီးကျူးဩဘာပေးကြတယ်ပေါ့နော်အော်အင်မတန်မှရင့်ကျက်တဲ့ကလေးမလေးပါလားဆိုပြီးအားလုံးဝိုင်းချစ်ပေးကြတယ်အခုဆိုရင်မကြသေးခင်ကဆိုသူရဲ့မိခင်ပါဆုံးပါသွားတယ်မိသားစုရဲ့တစ်ခုလုံးဟာသူဟာအဖေဖြစ်တော်လည်းကောင်းအမေဖြစ်တော်လည်းကောင်းသူထမ်းရတဲ့အခါမှာသူမျက်နှာလေးကိုလည်းပြန်ကြည့်တဲ့အခါမှာအရင်ကတည်းကဦးပြီးတည်ငြိမ်တဲ့မျက်နှာလေးတွေသူ့မှာတွေ့ရတယ်။ဘာကြောင့်လဲ။ဘာကြောင့်သူဒီလိုငယ်ငယ်ရွယ်ရွယ်လေးနဲ့သူများနဲ့မတူပဲရင့်ကျက်မှုအပိုင်းကိုသူရောက်သွားရတယ်လဲဆိုရင်သ
တာဝန်ခံခြင်းကြောင့်ဖြစ်တယ်မိသားစုရဲ့တာဝန်ကိုခံခြင်းကြောင့်ဖြစ်တယ်ဆိုတာကိုနားလည်ရတယ်ပေါ့နော်ထို့နည်းတူစွာဒီကနေ့ကျွန်တော်တို့လည်းအဖရဲ့အိမ်တော်မှာလည်းအဖရဲ့တာဝန်ရှိတယ်ဝန်ရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဟိုဒီလူရှုဖို့မဟုတ်ဘူးဒါဟာကျွန်တော်တို့ခံရဖို့ဖြစ်တယ်အဲ့တော့ဘာသာရေးဆိုင်ကနေဆိုတော့သာသမီအဲလေးငါးယောက်ရှိရင်တယောက်လောက်ပေါ့လေအမှုတော်ဆောင်တယောက်လောက်ပိုင်ရင်ဒါပြရမှုတော့ဆောင်ပြီးသူ့ရေးကောက်ထားတာကျွန်တော်တို့တော့မလိုဘူးပေါ့နော်အဲ့လိုပေါ့ကျွန်တော်လည်းကျွန်တော်ရဲ့အတိုင်းဝိုင်းမှာဒီလိုပဲပေါ့အဲမင်းကတော့ဘုရားရှင်ရေးကောက်ထားတာဘုရားအမှုတော်ဆောင်ဆိုတော့မင်းတော့အဲ့လိုစိတ်ဆိုးလို့မရဘူးနော်မင်းကတော့ဒါတွေတောက်စားလို့မရဘူးနော်အတိတ်ပဲတော့သူတို့တော့တောက်စားလို့ရတယ်ဆိုရဲအတိတ်ပဲမျိုးပေါ့နော်ကျွန်တော်တို့ဝင်းကျင်မှာလည်းဒါတွေကြုံရတယ်အဲ့တော့ကျွန်တော်ကတော့စိတ်ဆိုးလို့လည်းမရဘူးပေါ့နော်သူတို့ကတော့စိတ်ဆိုးရင်လည်းရတယ်ရန်ပြင်းလည်းရတယ်ပေါ့လေအဲ့တော့ကျွန်တော်ရဲ့ mindset ကအဲ့လိုဟိုဟာတယောက်လောက်အမှုတော်ဆောင်တဲ့အာကြတော့သူပဲဆိုင်တယ်ပေါ့နော်သူပဲကောင်းဖို့အဓိကလိုတယ်ဆိုတော့အသွေးမျိုးကျွန်တော်ခရိယာနေထဲမှာလည်းလွမ်းမိုးတယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာပြောတာကငါတဘိုးတည်၍ထမ်းပါဆိုတာရွေးချယ်ပြီးသူကပြောနေတာမဟုတ်ဘူးပေါ့နော်ဒီနေ့ရွေးကောက်ခြင်းခံရတဲ့သူတိုင်းရွေးနှုတ်ခြင်းဆိုတော့ဘုရားအသွေးအသက်နဲ့ရွေးချယ်ထားတဲ့သူတိုင်းကိုပြောခြင်းဖြစ်တယ်ဒါကြောင့်ဒီကနေ့လူအမြင်မှာလားသူကအမှုတော်ဆောင်သူကအမှုတော်မဆောင်ဘူးလို့တတ်မှတ်ပေမဲ့ဘုရားအမြင်မှာကျွန်တော်တို့အရောက်တိုင်းစီအရောက်တိုင်းစီဒီကျွန်တော်ကျမဒီအမှုတော်ဆောင်ဖြစ်တယ်ကျွန်တော်ကျမဒီအိမ်၌အမှုဆောင်တော်သူဖြစ်တယ်ကျွန်တော်ကျမဒီအဲစီးပွားရေး၌အမှုဆောင်တော်သူဖြစ်တယ်ဟောဒီမှာဆိုရင်ကျွန်တော်တို့အဲဟိုအင်မတန်ခွန်အားရပါတော့အငယ်ပြက်လာဆိုရင်သူကစီးပွားရေးကျမဖြစ်တယ်ဒါပေမဲ့သူ့အဲထဲမှာဟိုသူ့စီးပွားရေးလုပ်ငန်းနဲ့ကြားရခဲ့တယ်ပေါ့နော်နှုတ်ကပတ်တော်ပဲကြားရတယ်မင်းညာလည်းသူ့တို့ဒီမှာလာပြီးမှနိုင်သွားတယ်နှုတ်ပတ်တော်တင်ရလုံးသိစင်းတယ်ပေါ့နော်သိဆောက်ခြင်းဆိုင်ရတယ်။အိုးနော်အဲ့လိုပေါ့နော်ဒီနေ့ကျွန်တော်စီးပွားရေးတမားဖြစ်နေစီးပွားရေးနယ်ပယ်ထဲမှာကျွန်တော်ကျမဒီအမှုတော်ဆောင်ဖြစ်တယ်ဆိုရက်အဲစိတ်နှလုံးခဲထဲမှာထားရှိဖို့ခံယူချက်ရှိဖို့ရံအတွက်ဖြစ်တယ်ဆိုတဲ့အရာလေးကိုနော်သိမှုချင်းဆိုင်ရတယ်။အဲ့တော့ဒီနေ့တာဝန်ထမ်းခြင်းဟာရင်ကျက်စီတယ်နော်ရင်ကျက်တယ်ဆိုတဲ့အခါမှာနှစ်ပိုင်းတော့ဖြန်းထားတာပေါ့လေနော်လောကမိသားစုထဲမှာတာဝန်ထမ်းတဲ့သာသမီတည်လောကနဲ့များများကြည့်တွေ့ရတယ်လောကဒဏ်ကိုခံရတယ်လောကကြီးအကြောင်းကိုသိလာတယ်ပေါ့နော်အဲ့တော့ကျွန်တော်အရင်တုန်းကမိသားစုတာဝန်မထမ်းတဲ့အခါကျတော့လောကဒဏ်လည်းမခံရဘူးနော်မိဘကိုအမေတွေပဲခါးစည်းခံရတဲ့အခါမှာကျွန်တော်ကိုပြောတဲ့စကားရှိတယ်နော်ကျွန်တော်လောကကြီးအကြောင်းကျွန်တော်မသိဘူးလေနော်ငွေလူရင်အမေမှာလက်ဝါဖြတ်လိုက်တဲ့အမျိုးပဲကျွန်တော်ကအဲ့လိုနားလည်ထားတော့အိုးအဲ့တော့အမေလည်းကျွန်တော်ဘယ်လိုပြောလဲဆိုတော့မင်းတို့အိမ်မှာပတ်စံပြင်များစိုက်ထားလို့ထင်တလားလဲကျွန်တော်ကအများအားပြောတဲ့စကားပေါ့နော်ဘယ်လိုရတယ်လဲဆိုတော့ကျွန်တော်ကနားမလည်ဘူးပေါ့နော်ကျွန်တော်တို့ရဲ့ဖြတ်တမ်းမှုကလူကျင်နာကလောကဒဏ်ကြီးကိုမသိဘူးလောကကိုမသိဘူးဒီနေ့မိသားစုတာဝန်ကိုကိုယ်တိုင်ခန်းဆောင်လာတဲ့အခါကျမှနော်နားလည်လာတယ်သဘောပေါက်လာတယ်တံပိုးထတတ်လာတယ်လောကကြီးအကြောင်းသိလာတာပေါ့နော်သူကြုံပြောမယ်ဆိုတော့ထိုနည်းတူစွာဒီကနေ့မိသားစုရဲ့အဲဖခင်ရဲ့မိသားစု၌တာဝန်ထမ်းခြင်းကြတော့ဘယ်အပိုင်းမှာကျွန်တော်တို့ရင့်ကျက်စီတယ်လဲဆိုဝိညာဉ်ပိုင်းမှာပေါ့နော်ဒါတော့ဟွာချမှုရှိတယ်နော်ခဏတော့ကအဲကျွန်တော်တို့လောကနဲ့ဆိုင်တဲ့မိသားစုမှာတာဝန်ထမ်းခြင်းကတော့လောကနဲ့ဆိုင်တဲ့အရာတွေကိုဟိုကနားလည်လာတယ်နော်လောကကြီးနဲ့ပတ်သက်ပြီးရည်လည်လာတယ်ဖြစ်တွေ့မှုအဲများလာတယ်လောကဒဏ်ခံစားရတယ်ပေါ့လေအဲ့တော့ဒီရင့်ကျက်ခြင်းဆိုတာကတနည်းအားဖြင့်ဝိညာဉ်ရေးရမှာရင့်ကျက်ခြင်းဆိုတာကဘာကိုပြောချင်တယ်လဲစုံနေရင့်ကျက်လာတယ်ဆိုတာဘာကိုပြောတယ်လဲဆိုတဲ့အခါမှာကျွန်တော်အဲဟေဘရဲပေါ့နော်ဟေဘရဲ9မှာဒီလိုတုံးထားတယ်ပေါ့နော်ဝိညာဉ်ရေးရရင့်ကျက်မှုဆိုတဲ့အရာကိုဒီလိုခွင့်ဆိုထားတယ်14မှာပေါ့နော်ဒီပြင်း54မှာကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍ကြည့်နိုင်သောညံပိတတ်သောအကြာအမြင်အတွေ့အစားများသောသူတည်ဟူသောစုံလင်သောအရွယ်ရှိသောသူတို့မူကားခြေခဲသောအစာကိုသုံးဆောင်ရကြ၏ဆိုမှပြန်ပါအဲတွေ့ရတယ်ပေါ့နော်စုံလင်သောအရွယ်ဆိုတာအထက်မှာသူရှိတဲ့အခါကောင်းကျိုးမကောင်းကျိုးကိုပိုင်းခြားနားလေတယ်အဲ့ဒါအားဖြင့်ပြောမှာဝိညာဉ်ညာပေါ့နော်ဝိညာဉ်ရာပိုင်းခြားနားလေတတ်ခြင်းဖြစ်တယ်ဒီတော့အကြာအမြင်အတွေ့အစံဝိညာဉ်ရည်ရမှာဖြစ်တွေ့မှုဖျားနေဖြစ်တွေ့မှုများလာတယ်ဆိုတဲ့အရာပေါ့နော်အဲတွေ့ရတယ်ဝိညာဉ်ရဖြစ်တွေ့မှုများလာခြင်းကိုဆုလို့တယ်အဲတော့ဒီနေ့ကျွန်တော်ရဲ့အဲ
တချိန်လုံးကဆိုရင်ဘုရားရဲ့ခိတွေ့ခြင်းဘုရားရဲ့စကားပြောခြင်းဘုရားရဲ့ပဲ့ပြင်ခြင်းဘုရားရဲ့လမ်းပြခြင်းဘာတစ်ခုမှနားမလည်ဘူးတော့ဘောနဂန်ဖြစ်ပြင်မဲ့နော်သို့တော်ဒီဘက်ဝိညာဉ်အပိုင်းထဲမှာရှောက်လန်းလာတဲ့အခါမှာဒီအရာလေးကိုဘုရားသခင်ကသဘောပေါက်လာစေတယ်။အော်ဘုရားသခင်ကျွန်တော်ကိုဟိုဒီနေရာမှာကကျွန်တော်ကိုဘုရားကတွန့်ပြနေတာပဲဒီနေရာမှာတော့ကျွန်တော်ကိုပြုပြင်နေတာပဲအဲဆိုပြီးတော့ပေါ့နော်ကျွန်တော်ကိုဂယုစိုက်နေတာပဲစသဖြင့်ပေါ့နော်အဲ့ဒီ sense လေးကရှင်တန်ခံစားတတ်တာလေပေါ့လေအဲ့ဒါဝိညာဉ်ရရဲ့ရင်းချက်ခြင်းပေါ့နော်ဒါဆိုရင်ဒီကနေ့အဲကျွန်တော်တို့ကအမှုထမ်းလာတဲ့အခါမှာဒီထက်အမှုစိတ်ဖတ်ပြီးသစင်ပြောချင်တာကဒီကျွန်တော်ကိုတင်တဲ့တဘိုးဆိုတာဘာလဲဆိုတဲ့မြင်ကုန်လေးပေါ့နော်ကျွန်တော်ကိုတင်တဲ့တဘိုးဒီဘာလဲဆိုအမှုစိတ်ပြောရမယ်ဆိုရင်ကျွန်တော်တို့ဓာတိတိ5 6မှာနော်ဒီလိုပေါ်ပြတယ်ပေါ့နော်တာဝန်ကျွန်တော်ကိုတင်တဲ့ကျွန်တော်မခုံးပေါ်တင်တဲ့တာဝန်ဒီနေရနှမျိုးရှိတဲ့အရာကိုပေါ်ပြတယ်အဲ့တော့9ရဲ့အဆုံးပိုင်းနဲ့6ရဲ့ဆက်ဆက်အာ6လေးကိုပေါ့နော်ဆက်ဆက်ပြီးကျွန်တော်ဖတ်တင်တယ်9ရဲ့အဆုံးမှာဒီလိုပြောတယ်ပေါ့နော်ခဏလုံးကဝင်လေးပြန်မတော့ဒီပေါင်းတို့ငါထန်လာဆိုတာနဲ့လည်းဆက်ဆက်ပြီးမှပေါ့နော်ဆက်ဆက်မှုရှိတယ်လို့ကျွန်တော်ဒီလိုမြင်ရတယ်အဲ့တော့ဘယ်လိုလာလဲဆိုတော့ငါတို့ကိုချစ်၍မိမိအသွေးနဲ့ငါတို့အပြစ်များကိုစေကြောတော်မူ၍တဲ့အဲ့မှာနော်9ရဲ့အဆုံးမှာကျွန်တော်ကိုရွေးနှုတ်ခြင်းအမှုပြုတ်ပြီးတဲ့အခါမှာရွေးနှုတ်ခြင်းကျေးဇူးကိုခံရတဲ့ကျွန်တော်အပေါ်မှာဘုရားကဆက်ပြီးမှဒီတာဝန်ရက်ကိုကျွန်တော်ကိုပြောလာတယ်ထောက်မှာပေါ့နော်မိမိခမဲတော်ဘုရားသခင်ရှိတော်၌ရှိ၌ငါတို့ကိုရှင်ဘုရင်အရာ၌၎င်းယေဘုရဟိအရာ၌၎င်းခံထားတော်မူသောသူသည်ဘဘာအဆက်ဆက်ဘုံအပြည့်အစွမ်းတတ်သည့်ရှိတော်မူသည်ဖြစ်သည်ဆိုတာပေါ်ပြတယ်ပေါ့နော်အဲ့တော့ကျွန်တော်ပခုံးပေါ်မှာတင်တဲ့တာဝန်ကနေရဖြစ်တယ်အဲ့ဒါကပထမသည်ရှင်ဘုရင်အရာနော်ဒုတိယကတော့ယေဘုရဟိအရာဘာလို့ရှိမှလဲဆိုမိမိခမဲတော်ဘုရားသင်ရှိနိုင်ခဏကျွန်တော်ပြောတဲ့ဒီချိန်လုံးကကျွန်တော်ဒီကျွန်တော်ကိုယ့်ရဲ့ကိုယ့်ရဲ့အတ္တကိုရှေ့တန်းတင်ပြီးကိုယ့်အလိုဆန္ဒရှေ့တန်းတင်ပြီးအသက်ရှင်တဲ့ born again တယောက်ဖြစ်ပါလိမ့်ကျမ်းစာတွေဒီကလားလို့ပြောရင်လည်းအတော်တန်လေးတော့ကြည့်တယ်ဒါပေမဲ့ကိုယ့်ရဲ့ကိုတိတဲ့အတိုင်းကိုအသက်မရှင်တဲ့အသက်တာနဲ့ကိုအသက်ရှင်ခဲ့တယ်ဒုတော်အဲ့ဒီထဲကနေကျွန်တော်ကိုဘုရားသခင်ကဝန်ခံဖို့အတွက်ပြောလာတဲ့အခါမှာကျွန်တော်မေးခွန်းတစ်ခုမေးတယ်ပေါ့နော်ကျွန်တော်ဒီကိုရော့ရဲ့မှုထမ်းတာတော့ဟုတ်ပါရဲ့ကျွန်တော်အမှုထမ်းရင်ကျွန်တော်ကိုဘယ်သူလက်ခံမှာလဲဘယ်သူကကျွန်တော်ရဲ့တရားဟောချက်ကိုဟိုအချိန်ပြီးပြီးနားထောင်မဲ့လူကဘယ်သူများရှိမှာလဲဘယ်နေပြရများကျွန်တော်ကိုလက်ခံမှာတော့ကျွန်တော်ကိုကျွန်တော်သိတယ်ကျွန်တော်ဝန်ကျင်ကလည်းကျွန်တော်အကြောင်းသိတယ်ဆိုတော့ကျွန်တော်လည်းနားလည်တယ်လေအဲ့ဒီအခါကျတော့ဘယ်သူကများကျွန်တော်ကိုအမှုတော်ဆောင်ပြခံမှာလဲအပြစ်မပြုမှလဲကျွန်တော်လိုနာမည်ပြက်နော်ကျွန်တော်လိုအသက်တာပျက်စီးနေတဲ့တယောက်ကိုဆိုတော့ကျွန်တော်ဘုရားကိုမေးဖို့မေးတယ်အဲ့တော့ဒီနှုတ်ကပတ်တော်နဲ့ဆက်ဆံမှုရှိလာတယ်ပေါ့နော်ဘယ်လိုပြောလဲဆိုတော့မိမိခမဲတော်ဘုရားသခင်ရှေ့နိုင်ပဲကျွန်တော်ကိုပြောတာလူတွေရှေ့မဟုတ်ဘူးနော်လူတွေရဲ့အပြစ်မပြုခြင်းမဟုတ်ဘူးဘုရားရဲ့အပြစ်မပြုခြင်းဘုရားရဲ့ရှေ့နိုင်လို့ကျွန်တော်ကိုပေါ်ပြတယ်ပေါ့နော်ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်နှမတို့ကျွန်တော်ဒီဟုတ်ပြီကျွန်တော်ဒီထမ်းတော့မယ်ကိုယ်တော်တင်တဲ့ဝန်ကိုထမ်းပါမယ်။နော်ကိုတော်ခန့်အပ်တဲ့တာဝန်ကိုကျွန်တော်ယူပါမယ်။ဒါပေမဲ့တခါတည်းရန်လူတွေရဲ့တုံ့ပြန်မှုကကျွန်တော်ကိုဘုရားရဲ့အမှုထမ်းတယောက်အဖြစ်ကျွန်တော်ကိုရှုမြင်ခြင်းမှရှုမြင်မယ်။တတ်မှတ်ခြင်းမှတတ်မှတ်မယ်နော်။တို့တော်ကျွန်တော်နားလည်ရမယ့်အရာဒီမိမိခမဲတော်ဘုရားတည်ရှိတော်၌ဖြစ်ပါတယ်ဆိုတဲ့အရာပေါ့နော်။အဲ့တော့ဒီအရာကိုကြည့်တဲ့အခါမှာဒီတာဝန်ရကတခုတည်းရှင်ဘုရင်ဆိုအုပ်စိုးခြင်းဆံရနဲ့ယေဘုရဟိတ်ဆိုတာဖျားစကားပြောတော့သူပေါ့နော်အဲ့ဒီအရာဒီကိုတွေ့ရတယ်ဒီအရာนี่တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်နဲ့ဆက်ဆိုင်တော့တာဦးဖြစ်တဲ့ခရစ်တော်နဲ့ဆက်ဆိုင်တော့အမှုအရာဖြစ်တယ်เนาะဒါကိုကျွန်တော်ဖွဲ့ခန့်ခြင်းခံရတာဖြစ်တယ်တော့ဒီအရာကိုကျွန်တော်ဖတ်ရှုတဲ့အခါမှာဟိုတစ်ဆက်တည်းမှာပဲအေးတော်ကိုသွားတတိယတာဦးအရာကိုမထင်မဲ့မြင်ပြုတဲ့အေးတော်ကဲ့သို့ဘုရားတရားကိုမယူသေးတော့သူမရှိစေခြင်းက၎င်းလို့ပြောတာပေါ့ဒီနေ့ကျွန်တော်ကဒီအခွင့်အရေးကိုပြီးပြင်မဲ့ညာစွာတော့ယုံကြည်သူတို့ဟာအီတုံကိုဟိုတော်မယူတာဒီလစ်ပြူရှူတာဒီတော့မတင်မဲ့မြင်ပြတဲ့အပိုင်းတွေကိုတွေ့ရတယ်နော်လဲလေလိုက်ကြတယ်ပေါ့နော်ဟာဒါဒီကျွန်တော်တို့မလုပ်ချင်ပါဘူးပေါ့နော်ဒါဒီကျွန်တော်တို့ကျွန်တော်เนี่ยမဟတ်ဆက်ပါဘူးစသဖြင့်ပေါ့နော်ကျွန်တော်တို့က
ဟိုဟာဒါကိုညင်းပယ်နေခြင်းဆောင်လွှဲနေခြင်းအားလုံးဟာမထင်မဲ့မြင်သိခြင်းဖြစ်တယ်ဒါကြောင့်ဒီအမှုကိုမပြုတ်ဖို့အတွက်ဒီအမှုကိုတံပိုးထားဖို့အတွက်မယူဆိုင်ဖို့အတွက်ဒီတာဝန်ကိုကျွန်တော်ကျမဒီတခင်ပြားနှစ်သက်အောင်ဘယ်လိုအတုံးတော်ခံမလဲဆိုတာပေါ့နော်အလေးနဲ့စဉ်းစားဖို့လိုတယ်နော်ဝန်တာထားဖို့လိုတယ်အဲ့တော့ဒီအမှုကိုကျွန်တော်တို့ဟုတ်ပြီလူတိုင်းထားဖို့ယုံကြည်လူတိုင်းทำผู้อย่างด้วยอลูရှိတယ်ပြော့ကဒီအမှုကိုထမ်းလာတဲ့အခါမှာကျွန်တော်ကသခင်ဘုရားရဲ့နီလာအတိုင်းทำผู้ဖြစ်တယ်ခဏလုံးကကျွန်တော်ရှင်းမှတ်တယ်17 29မှာပြောတယ်မထာနဲ့ဤခံကြလို့เนาะဘုရားရဲ့နီလာအတိုင်းทำရမှာဖြစ်ပါတယ်တချို့ကဒီအဖြစ်ရောက်လာတယ်ဒါပေမဲ့ဘုရားရဲ့နီလာအတိုင်းပြန်ဆက်မသွားဘူးပေါ့เนาะအဲ့တော့ဒီနေရာမှာကျွန်တော်ကဘုရားရဲ့နီလာကိုယူဆောင်ရမှာဖြစ်တယ်အဆွေဖျားရဲ့နီလန်းနေပါလေသခင်တင်တဲ့ဝန်ကိုကျွန်တော်ထမ်းတဲ့အခါမှာသခင်ကျွန်တော်ကိုထမ်းစီလိုတဲ့နီလန်းသူ့ထမ်းလိုက်ခံရမဲ့နီလန်းကြီးဘယ်အရာဖြစ်တယ်လဲဆိုတာလေးကိုလည်းခတ်မှန်ပြီးမှကျွန်တော်ကျွေးမွေးကြည့်ဆောက်တင်တယ်လို့အဲ့ဒါကိုကျွန်တော်အဲရောမခွန်မှာတွေ့ရတယ်ပေါ့နော်ရောမခွန်6မှာကျွန်တော်ဒီလိုလာတယ်ယခုမှကကျမ်းစာ၌ပါတော့တရားဟောင်းကိုမမီပဲဝိညာဉ်တော်တရားတစ်ကိုမြည်၍အမှုဆောင်ခြင်းအလို့ငါငါတို့သည်တေတဖြစ်အုတ်ချုပ်သောပြညတ်တရား၏လက်မှလွတ်ခြင်းသို့ရောက်ကြပြီဆိုတော့ဒီနေရာမှာဘေးအရာလေးကိုတတိထားမြည်လဲဆိုတဲ့အခါမှာပေါ့နော်ကျမ်းစာ၌ပါတဲ့တရားဟောင်းကိုမမြည်ပဲတဲ့ဝိညာဉ်တော်တရားတစ်ကိုမြည်၍အမှုဆောင်ခြင်းအလို့ငါလို့ဒီမှာတုံးထားတယ်ပေါ့နော်ဝိညာဉ်တော်တရားတစ်ကိုမြည်၍လို့ပြောထားတယ်ပေါ့နော်ဝိညာဉ်တော်ဤတရားကိုမြည်ပြီးအမိပြုပြီးမှမလုပ်ရမလဲဆိုရင်အမှုဆောင်ရွက်ရမယ်ဆိုတော့ကိုတွေ့ရတယ်အဲ့တော့ဒီကနေ့သခင်ဘုရားရဲ့နီလာအတိုင်းမဟုတ်ပဲကိုနီလာအတိုင်းခံတဲ့အရာကိုနှုတ်ကပတ်တော်ကဘယ်လိုသတ်မှတ်လဲဆိုရှင်မတဲခွန်မှာဒီအတွက်မဝင်ဘူးဆိုတော့တွေ့ရတယ်နော်အတ္တမအမှုလို့သတ်မှတ်ပေးတယ်အဲငါနဲ့မဆိုင်ငါတင်လို့ကိုအလင်းမတိလို့အဲ့မှာကျွန်တော်တုံ့ပြန်တာကိုတွေ့ရတယ်ဒါကြောင့်ဒီနေ့အမှုခံတဲ့အခါမှာသခင်ဖျားရဲ့နီလန်အတိုင်းဖြစ်ရမယ်သခင်ဖျားရဲ့နီလန်အတိုင်းမဟုတ်ဘူးဆိုရင်ဒီအတွက်ဝင်ခြင်းမရှိဘူးဆိုတော့နားလည်ရအဲ့တော့သခင်ဖျားရဲ့နီလန်ဒီဘယ်နီလန်ဖြစ်တယ်လဲလို့ပြောတဲ့အခါမှာဝိညာဉ်တော်တရားတစ်ခုအမိပြုပြီးအမှုဆောင်ရတာဖြစ်ပါတယ်နော်အဲ့တော့အဲဒီနေ့ဘာသာရေးလောကမှာညာဆိုတာဖွဲလွဲနေတယ်နော်သခင်ဖျားရဲ့အမှုမမီပဲအခြားသောအရာတွေကျွန်တော်ရဲ့အခြားသောပေါ့နော်ဓမ္မပညာလေးစသဖြင့်ပေါ့နော်ကျွန်တော်ညီကိုတွေမြင်မယ်လို့အဲကျွန်တော်အနေနဲ့ယုံကြည်ပါတယ်အဲ့တော့ဒီနေ့နှုတ်ကပတ်တော်ကတော့အဓိကအရာပေါ်ပြတယ်အဲ့ဒါကတော့ဝိညာဉ်တော်တရားတစ်ကိုမြည်ပြီးမှပဲအမှုဆောင်ရလာဖြစ်တယ်နော်အဲ့တော့ဒီနေရာမှာပေါ့နော်ဘုရားရဲ့အမှုတော်ကိုဝိညာဉ်တော်တရားတစ်ကိုမြည်ပြီးဆောင်ခြင်းလို့ပြောတဲ့အခါသူဟာတနည်းအားဖြင့်ခရစ်တော်ရဲ့အမှုကိုထမ်းတဲ့ဝိညာဉ်တော်တရားတစ်ကိုမြည်တော်သူဆိုတာဘယ်လိုဆက်ဆံရေးမျိုးရှိတယ်လဲပေါ့နော်ဒါကိုအဲဒီထဲမှာပေါ့နော်ပေါ်ပြတဲ့အခါမှာအင်မတန်မှကောင်းပါလေဒီဝိညာဉ်တရားတော်တရားတစ်ကိုအမြည်ပြုတဲ့သူဆိုတာကတနည်းအားဖြင့်ခရစ်တော်ဤဇနီးမယားဖြစ်ခြင်းလို့၄မှာသုံးထားတယ်အခုကျွန်တော်ဖတ်တာ6ဖြစ်တယ်ပေါ့နော်၄မှာဒီဆုံးတော့ဗောနော်တင်းတို့ဒီအခြားတော်သူသိဟူတော့ခြေချင်းမှဆမြောက်တော်သူမယားဖြစ်၍ဘုရားသခင်အလိုတော်ညစ်အညီတိုးပွားမည်အကြောင်းလို့ဒီမှာသုံးထားတယ်ဗောနော်အဲ့တော့ခရစ်တော်ဤဇနီးမယားကဲ့သို့ဖြစ်တော်သူသာလျှင်ခရစ်တော်ဤဝန်ကိုခံဖို့ရန်အတွက်ခွင့်ပြုတယ်ဆိုတာကိုလည်းနားလည်ရတယ်အဲ့တော့ဒီအရာကိုကျွန်တော်ဆင်ခြင်ရဲ့နဲ့ဗောနော်ဩကျွန်တော်လည်းအခုဒီမှာအလုပ်လုပ်တဲ့အခါမှာကျွန်တော်အခုတော့ယေရှုတော်အားဖြင့်ပေါ့နော်ကျွန်တော်ကိုနားလည်ပြီးတဲ့ညီကိုတွေရလာတယ်နော်ကျွန်တော်မရှိပေမဲ့ပေါ့နော်ဒီမှာစိတ်ချရတဲ့ညီကိုတွေရှိလာတယ်ကိုကွဲပေါ့နော်ရှိလာတဲ့အခါမှာကျွန်တော်လည်းမြို့ထဲတွားလို့ရတယ်ကွန်ဆယ်လေးတွားလို့ရတယ်တစ်ခါပြန်ပြန်တန်းဒီနာဝန်းကျင်ကျွန်တော်တွားရင်အဆင်ပြေတယ်ပထမပိုင်းတော့အဆင်မပြေတဲ့အချိန်တွေရှိခဲ့တယ်ဘာကြောင့်ဆိုနားမလည်ဘူးပေါ့နော်ဩကျွန်တော်ကိုကျွန်တော်ဘလောက်ပဲကြိုးစားစားပေါ့နော်ကျွန်တော်ဘလောက်ပဲအကူခပေးပေးပေါ့နော်ကျွန်တော်ကို
ဟိုပါပေါ့ခိုင်းစားဖို့အတွက်ပါเนาะကျွန်တော်တို့ကိုဒီလိုပဲသူကမိုင်းတိုက်ထားတာပါအဲစသည်ဖြစ်ပေါ့เนาะကျွန်တော်တို့ကိုမြောက်ပြပြီးဆန်တောင်းတာပါစသည်ဖြစ်ပေါ့ကျွန်တော်တို့ညီကိုထဲမှာအဲ့လိုမြင်ပြီးတုံ့ပြန်ပေးတဲ့အရာကြီးရှိတယ်အဲ့တော့ဒီနားလေပြီးမှုနဲ့ပတ်သက်ပြီးမှာပေါ့เนาะဘာကိုကျွန်တော်သစ်တေခံခြင်းလဲဆိုတော့တကယ်တမ်းဖြစ်လာတဲ့အခါကျွန်တော်အမှုထမ်းတဲ့အခါကျွန်တော်တို့လည်းလက်တွေ့လောက်ဆောင်တဲ့အခါမှာပေါ့နော်အခုဒီမှာအင်္ဂါဝင်နေမှာလဲဒီကျွန်တော်သာသနာလုပ်ငန်းဖြစ်စီကျွန်တော်ရဲ့အိမ်ထောင်မိသားစုနဲ့ပတ်သက်ပြီးဖြစ်စီကျွန်တော်ဖန်ဆောင်ရတဲ့တာဝန်တွေမှာကျွန်တော်ကျမတို့ကိုနားအလဲဆုံးကျွန်တော်နဲ့အတူထပ်တူအခမ်းစားဆုံးဟာကျွန်တော်ရဲ့ mixed media tech ပေါ့နော်ကျွန်တော်ရဲ့ဇနီးမယားတွေဖြစ်တယ်အဲ့ဒါလေးကိုပေါ့နော်ကျွန်တော်မြင်ရတယ်အဲ့တော့ကျွန်တော်တခါတည်း mixed media တော့ဟာသူစူးစမ်းနေတယ်အာသူလုတ်နေတယ်နော်သူတွားနေတယ်ဘလောက်ပဲမြင်ပေးတာပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ဇနီးတွေဒီကျတော့သူတို့ထက်ပိုတယ်ဗျထပ်ပြီးတစ်ခါတည်းကျွန်တော်ဝမ်းနေတာကိုကျွန်တော်မိတ်ဆွေတွေမသိဘူးနော်ကျွန်တော်ပူပန်နေတဲ့ဟာတွေကျွန်တော်မိတ်ဆွေတွေမသိဘူးဒါပေမဲ့ဇနီးတွေကသိတယ်နော်နော်ဟိုကျွန်တော်ဝမ်းတာနေတဲ့ဟာလည်းလေသူကသိတယ်အဲ့တော့ထပ်တူဖြစ်တာပေါ့နော်ဒီနေ့ဖျားရဲ့အမှုတော်ဆိုတာကလည်းခရစ်တော်နဲ့ထပ်တူမဖြစ်ရင်เนาะအဲဖန်ဆောင်ရတာအစင်မပြေဘူးဆိုတာလည်းထပ်တူဖြစ်ဖို့သိအရေးကြီးတယ်မှာခရစ်တော်ရဲ့ဇနီးတယ်ဖြစ်တော်သူဇနီးမယားဖြစ်တော်သူဟာခရစ်တော်နဲ့အတူထပ်တူခံစားရတယ်เนาะဒါကြောင့်ဒီနေ့ဒီအရာကိုလည်းတွေ့ရတယ်ဒါကြောင့်ဝိညာဉ်တော်တရားနဲ့အမှုဆောင်ခြင်းဆိုတာဘလောက်ထိလေးနဲ့တလဲဆိုတာကိုကျွန်တော်အနေနဲ့ဟိုပါပေါ့လေအဲညဝီခြင်းဖြစ်ပါတယ်လို့နော်အဲတော့ဝိညာဉ်တော်တရားနဲ့အမှုဆောင်တယ်ဆိုတာတနည်းအားဖြင့်ခရစ်တော်နဲ့ဆက်တူဖြစ်ခြင်းဇနီးမယားဖြစ်ခြင်းဖြစ်တယ်နော်ခရစ်တော်ကဲ့သို့ခံစားခြင်းဖြစ်တယ်နော်ခရစ်တော်ပူပန်တဲ့အရာကိုကျွန်တော်ပူပန်တယ်ခရစ်တော်ဝမ်းနေတဲ့အရာကိုကျွန်တော်ဝမ်းနေတယ်ဆိုတဲ့အရာခရစ်တော်အလေးနဲ့ထားတဲ့အရာကိုကျွန်တော်အလေးနဲ့ထားတယ်ဆိုတဲ့အရာဖြစ်တယ်ဒီအပြင်ဝိညာဉ်တော်တရားနဲ့ကျွန်တော်အမှုမဆောင်တဲ့အခါမှာခရစ်တော်အလေးနဲ့ထားလိုက်တဲ့အရာတွေကိုကျွန်တော်တခါပြီးပုတ်ပုတ်သဘောထားလိုက်တယ်နော်ခရစ်တော်ပုတ်ပုတ်ထားတဲ့အရာကိုကျွန်တော်အလေးနဲ့သွားထားတာမျိုးပေါ့နော်ဟာမိုနီမကျတာမျိုးပေါ့ကျွန်တော်ဖြစ်နေတာဒါကြောင့်ဒီနေ့ဝိညာဉ်တော်တရားတစ်ကိုအမီပြုပြီးမှသာအမှုဆောင်ဖို့အတွက်နှုတ်ကပတ်တော်ကညှိခံဖို့ကျွန်တော်ကိုသင်ပြနေဆိုတာကိုနော်ဒီညဆစ်စင်လို့လေလို့ဒီတော့ဒီနေ့ပုံပြီးကျွန်တော်ဝိညာဉ်တော်တရားနဲ့အမှုဆောင်ခြင်းအထဲမှာနည်းနည်းလေးစိတ်ထားပြီးမှကျွန်တော်အဲဝင်ငှပြီးတဲ့အခါမှာအဆုံးသတ်ပါမယ်လို့အဲ့တော့ဒီနေ့ကျွန်တော်ကဝိညာဉ်တော်တရားနဲ့အမှုဆောင်ကလားမဆောင်ဘူးလားဆိုတာကျွန်တော်ကိုကျွန်တော်လည်းအမြဲတမ်းစစ်ဆေးရမယ်ကိုတိုင်ပိုင်းခြားသိမြင်ရမယ်နော်အဲ့ဒါလေးကိုအတိပေးနိုးစော်ခြင်းခံရတယ်နော်ဒီအထိကျွန်တော်အများတော့အားဖြင့်ကျွန်တော်တတိအားကြတိကဖြစ်ပါတယ်တို့တော့ဒီထက်အမှုစိတ်ပြီးမှတဆင့်ကျွန်တော်တွားလို့တယ်အဲ့တော့ကျွန်တော်ဝိညာဉ်တော်တရားကိုကျွန်တော်အမြင်ပြုပြီးမှကျွန်ုပ်တို့ဒီအမှုထမ်းဆောင်ပါ၏လို့ဆိုတာမိမိကိုမိမိပိုင်းခြားစစ်ဆေးဖို့အတွက်လိုတယ်နော်ဝိညာဉ်တော်လို့ပြောယုံလေးနဲ့မလုံလောက်ဘူးပေါ့နော်ကျွန်တော်သိကြသလားမိမိဒီဝိညာဉ်အားဖြင့်ပြောတာဟုတ်ရဲ့လားဝိညာဉ်အားဖြင့်လှုပ်ဆောင်တာဟုတ်ရဲ့လားဝိညာဉ်အားဖြင့်ဆုံးဖြတ်လိုက်တာဖြစ်ရလားဆိုတာကိုမိမိကိုမိမိပိုင်းခြားဖို့အတွက်အရေးကြီးတယ်နော်အဲ့တော့ဘယ်လိုပိုင်းခြားမလဲမိမိဒီဝိညာဉ်အားဖြင့်လုပ်နေတယ်မလုပ်ဘူးဆိုတာကိုအဘယ်ဘယ်လိုကျွန်တော်ပိုင်းခြားသိမြင်မလဲဆိုတဲ့အရာကိုနော်ငါးချက်ကလေးနဲ့ဝိညာဉ်ရှင်ရဲ့အတူချုပ်လေးပေါ့နော်ငါးချက်ဆိုနေတယ်အဲ့တော့ဒီအရာတွေကဒီအားဖြင့်ဒီဝိညာဉ်ကိုဒီဝိညာဉ်ကိုဟိုပိုင်းခြားသိကြည့်တဲ့အခါမှာပေါ့နော်အဲ့ဒီဝိညာဉ်ကဒီနေ့ကျွန်တော်ဖတ်သွားပြီးတဲ့ MR မှာဒီဝိညာဉ်အကြောင်းတစ်ချက်ပါလာတယ်ပေါ့နော်ကျွန်တော်တို့ဟိုပါပေါ့ week ဘယ်လောက်လဲဆိုတော့ week 5ပေါ့နော် day 2နာမည်ခင်ကျွေးမွေးခြင်းပေါ့နော်38မှာပေါ့နော်အဲ့မှာအဲဒီလိုပါလာတယ်နော်ဟိုနေ့ကျွန်တော်အဲ week 5 day 2မှာပေါ့နော်ယနေ့ထိုဝိညာဉ်ဖျားသည်အရာအလုံးပါဝင်တော့ဝိညာဉ်တော်ပေါင်းဆက်ထားတော်ဝိညာဉ်တော်တဲ့အသက်ပြီးတော်ဝိညာဉ်တော်ကင်းဝတ်နေတော်ဝိညာဉ်တော်ဘိတ်သိက်ပြီးတော်ဝိညာဉ်တော်ခွင့်ပြပြီးတော်ဝိညာဉ်တော်နဲ့အစစ်အစစ်ပြတ်ကျော်တော်
东马的皮亚以一笔送钱的舞蹈，一秒笔送的文言老师的文言录表来看嘛，今天，进入可能跟老干嘛，大家 ，Hello， 因为录片嘛，进入多数家吧嘞，文言多，所以要加呀吧嘞，哦。木头上面说也弄漂亮个，家里家特别，家里面今年嘛，就说奶奶的爹家来过弄，问你弄漂亮看嘛，把来弄漂亮看的嘛，帮啥他老问你，啊再别老问你，今年嘛都跑遍了过弄，跟我多问你，正如啊今天个问你特别，比如说，哎你啊今天个问你弄漂亮看，别再别老问你，你别再弄漂亮看嘛，可能弄个正如到我那也嘛直接看，信不信呢？也不黑弄漂亮看嘛。怎么好嘛？新不赢呢？也不好赢。第二天，快看到新不赢嘛赢，不老拍的耶。正如拍下流的耶，哇！毕竟是多浪劲，我看有呀啦拍的喏。怎么对嘛？就说哎，你毕竟在五年的用记住，要单也对呢嘛。第二天，毕竟比他拍的，牛浪那拍的喏，细细他拍的。哎咯，做五年都拍的咯，做五年都哈，关键到五年呢，正如个哦。不木过来对嘞，比阿先生拍照了，喏，东巴的呀，一秒比送钱比多咯，一秒比送咯，五年咯，喏，先生拍照嘞，家人起码，喏，路上的看人起码，家人照拍比他秒比嘞，拍多喏，先生拍照嘞，不五年照顾，是不嘞？哎老，多嘞所以，正如这个越瞧不对，开开多微不喏，哎哩。哎呀，我表情撇的，正如嘞，我那个皮卡萨干的五年多，一级的，出来办个，正如这里他拉家嘞，喏，哪里拉家嘞？阿伯妹，啊，先生撇叫着五年嘛，撇不撇嘞？正如个，也弄阿伯喏，正如也木上边嘛。咱们几个呢，也一起做阿弟，正如个，这爹奶奶舅舅，呀，正如最没拉嘞，做五年都表来看嘛，先生撇叫着五年撇的路。我看都弄到五年后个，啊，本来因为你咯，五年阿弟冇上进出的，是的呀，你讲喏，家里个，阿妹，阿妹，就话咧，阿妹，五年哈，真如得大个，五上年不，阿弟五年呢得大弟家年不，喏，阿弟五年男女母单片年不，阿弟五年哈，真如他妈六六年啦，是的喏，真如呢就六六的，真如也对呢嘛嘞。六六的，正如你说三年多的，后来正如阿爹六六的，哎喽，哎喽，六六的六出来，看我喏，正如，哎你问人的 five months spirit 不喏，你阿爹，哎喽 five months spirit 的，你阿爹，土问人的，对阿弥陀妈的哈，你耶稣的问人路过来不喏，你妈妈在哈，六个破表的喏，哎喽。耶稣一五年都过来看嘛，对嘛不喏？对吧？把我录的来说，刚打的录过录的是吧？对呀，不喏？对吧？把我耶稣一五年录出来的看嘛，正如你把我拿来呀，来说耶，刚打的录过录的，第一对吧？第二都看，等你阿爹正如个南京那个古城，正如五年都要比喏。正如的南京，我们少年读书人，正如也这个呢，正如啊，这苦苦骂你的，晓得啊？哎呦，今年嘛，五年，也许五年都过来看嘛，对吧？但咱今年都看新一年，出来南京那个，正如个不少的，就五年，哎的，六个，哎呦，哈大宝的喏，正如，下的班了。你这里表达过喏，啊，正如哈达这边没有表达喏，应该问你，对吧？这地看那不，闽南正如很多上外呢嘛，喏，这地看那不，正如阿罗喏，天津南边新疆喏，记得考虑正如二级点多不起来嘞，喏，哎，那考虑呢，哦，正如阿罗二级多不起来嘞，喏，哎，那呢，哎，你这个这边看皮皮呢？木罗上吊个月吧了哟，你也五年多了，你那二级别不上你那边呀嘞？俺都哪个倒霉么？不吧啦嘞？你也五年，哎罗喏，哎里正如自家外嘛，哎里阿大炮鼓嘞，我喏哎个正如阿地砖里家嘞嘛，哎罗今天正如今天嘛是的，耶稣一五年嘛，知道？但咱今天
ဒုက္ခဆင်းရဲခြင်းဆိုတဲ့လမ်းကျင်တွေကိုပို့ဆောင်တယ်ဒါကြောင့်မို့ဒီရှင်မတဲခုနှစ်မှာဒီလိုတုံးတယ်ပေါ့နော်ကျင်းတော်လမ်းနဲ့ကျင်းတော်လမ်းကိုဝင်ကြတော့တဲ့အဲ့ဒီကျင်းတော်လမ်းရဲ့တကားဒီအသက်ရှင်ခြင်းနဲ့ဆိုင်တည်ပြည့်ဆိုပြီးအဲ့မှာပေါ်ပြတယ်ပေါ့နော်အဲ့ဒီလမ်းကျင်းမှာအသက်နဲ့တွဲတွဲနေတာအသက်ပြီးတော့ဝိညာဉ်ဒီခုနေရာတို့ကျွန်တော်ကိုပို့ဆောင်တာခုနေရာတဲကိုသွားစီတယ်ပေါ့နော်ကျွန်တော်အဲ့တော့ဒီမှာကန့်တတ်ခြင်းဆိုတဲ့အရာနဲ့ပတ်သက်ပြီးမှလည်းကျွန်တော်ရဲ့အဲဖြတ်တမ်းမှုကိုတွေ့တဲ့ကပေါ့နော်ကျွန်တော်ကအရင်ကအိဗင်ဂလိဝင်ငါဝင်ငါတော့ကျွန်တော်တို့ရဲ့ဒီဂျူနီယာကျွန်တော်ထက်ငယ်တဲ့နောက်ပေါက်ဟိုဆန်းစကြောင်းပြီးတဲ့အဲညီကိုကြီးပေါ့နော်ဒီအမှုတော်ဆောင်ပေါက်စားပြရပေါ့နော်ကျွန်တော်တို့ဘာပြောလဲဆိုတော့ဆာဗရန်ဆန်ရဲ့တဲ့ကျွန်တော်တို့ဟိုသူတို့လည်းအတင်းတော်မှာအမှုဆောင်ရမလားအိဗင်ဂလိဆရာပဲလုပ်ရမလားဟိုကျန်းစာကျောင်းလိုင်းပဲဟိုအကယ်ဒမစ်လိုင်းပဲတွားမလားပေါ့နော်သူတို့အဲ့လိုစဉ်းစားကြတဲ့အခါကျတော့တချို့ကသူတို့ပြောတာပေါ့ကျွန်တော်တို့ကတော့ကိုဗရန်ဆန်ရဲ့တဲ့ခင်ဗျားတို့လိုပဲတဲ့လွတ်လွတ်လပ်လပ်ပြားတဲ့အင်္ဂလိပ်ကလေးအမှုတော်ပဲဆောင်ကျင်တယ်တဲ့အဲ့တော့ကျွန်တော်ကတေချာနာထောင်တော့သူတို့ကဒီအင်္ဂလိပ်ကလေးအမှုဆောင်တော့သူကလွတ်လွတ်လပ်တာလို့သူကအဲ့လိုမျိုးပေါ့နော်လွတ်လပ်ကျင်လို့သူကဒီအမှုတော်ဆောင်ကျင်တာတကယ်တော့မာနေတယ်နော်ညီလေးလို့ဒီကတော့အင်္ဂလိပ်ကလေးအမှုတော်ဆောင်တာလွတ်လပ်တာမဟုတ်ဘူးလို့လွတ်လွတ်လပ်လပ်မင်းသွားရင်ဂျွန်းထိုးလိမ့်မယ်နော်လို့ကျွန်တော်ကသူ့ကိုပြောတာပေါ့နော်ဒီနေ့ကျွန်တော်ကချို့လေအဲ့လိုနားလေတာဟိုကျွန်တော်ကလွတ်လွတ်လပ်လပ်ကြီးပေါ့နော်ဟောလိမ့်မယ်လိမ့်မယ်ပေါ့နော်ဒါမျိုးကျွန်တော်ထင်တာဒီကတော့မဟုတ်ဘူးနော်ဒီနေရာမှာဆိုရင်အဲ့ဒီယေရှုရဲ့ဝိညာဉ်ဟာတဲ့ဘာလုပ်တယ်လဲဆိုတော့ရှင်ပေါလုကိုဟိုပါပေါ့နော်သူကဖိလိပ္ပိဟိုမှာပါတယ်နော်ဖိလိပ္ပိ19မှာပေါ့နော်အဲ့ဒီမှာရှင်ပေါလုကိုတားမြစ်တာကိုတွေ့ရတယ်အဲ့ဒီမှာလေဖိလိပ္ပိ19မှာပေါ့နော်ကျွန်တော်တစ်ချက်လောက်ဖတ်မယ်နော်ဖိလိပ္ပိ16 sorry ကျွန်တော်တမန်တော် 16:9 sorry နော်တမန်တော် 16:9 တမန်တော် 16:9 မှာပေါ့နော်မူတီတီတို့ရောက်၍ဗိတ်တုံတီတို့တွားမီပြုတ်ကြစဉ်ဝိညာဉ်တော်ဒီအခွင့်ပေးတော်မူတော့ကြောင်းတဲ့နော်ဒီကျန်တဲ့တော့ဒါတမန်တော်တွေဟာဒါဟိုပါပေါ့နော်အပန်းဖြေခီးစဉ်လည်းမဟုတ်ဘူးသူတို့ကနော်ဘယ်တွားအေဝင်ဂလိပဲသူတို့ကနော်ဘယ်တွားဒုက္ခပတ်တော်ကိုတည်ဆောင်ဖို့နော်အကျံစီတော်ကိုတည်ဆောင်နေတဲ့သူတွေဖြစ်တယ်ဒါပေမဲ့ဒီအကျံစီကိုတည်ဆောင်နေတဲ့သူများဖြစ်နေကြစားဒီမှာယေရှုအဲ့ဒီဝိညာဉ်ဟာယေရှုရဲ့ဝိညာဉ်ပေါ့နော်ကျွန်တော်ယုဒတန်ပြန်တဲ့နေရာမှာကျွန်တော်ဒီတခြားနေရာမှာတော့အားလုံးကဟိုပွဲသွားတယ်အဲ့ဒီနေရာတခုပဲယေရှုရဲ့ဝိညာဉ်လို့သူတုံးပေါ့နော်ဒါမဲ့သူကဟိုပါပေါ့ဝိညာဉ်တော်လို့တော့သူကတုံးဖားပေးတဲ့ဒီနေရာပါနော်အဲပြီးတော့ဒီနေရာမှာကျွန်တော် Wednesday ကတော့ယေရှုရဲ့ဝိညာဉ်လို့သူတုံးပေးတယ်ပေါ့နော်ယေရှုရဲ့ဝိညာဉ်ဖြစ်တယ်တဲ့အဲ့ဒါအန်တက်ခြင်းအလုပ်ကိုသူလုပ်တယ်အဝင်ဂေလိအမှုဖြစ်တဲ့ဒီခေစဉ်ဟာတို့တော့တန်တတ်တယ်ဆိုတော့ဒီမှာပေါ်ပြတယ်နော်ဒါကြောင့်သူကကန့်တတ်ခြင်းအမှုနဲ့ဆင်းရဲဒုက္ခတွေကိုနော်ကျွန်တော်တို့ကိုပို့ဆောင်တယ်ဒါကြောင့်မို့ဇာတိနဲ့အရင်ပြောတဲ့စကားပေါ့နော်ခရစ်တော်ရဲ့ history ဒီကျွန်တော်တို့ရဲ့ experience ဖြစ်လာရမယ်ဆိုတာခရစ်တော်ဒီဆင်းရဲဒုက္ခတွေမှာရှောက်လန်းခဲ့တာဖြစ်တယ်အဲ့ဒီအရာသူ့ရဲ့တမိုင်းကြောင်းအဖြစ်မဟုတ်ဘဲဒီကနေ့ကျွန်တော်ရဲ့ကိုယ်တွေ့အသက်တာဖြစ်ရမယ်ဆိုတဲ့အရာလေးကိုကြည့်မှုချင်းခံရတယ်အဲ့ဒီအရာလေးအဖြစ်ကျွန်တော်ကျမဒီဝိညာဉ်အဖြစ်အမှုဆောင်ဤလောမဆောင်ဤလောဆိုတာကိုကျွန်တော်ဆွစ်ဆေးနိုင်မှာဖြစ်တယ်เนาะပြီးတော့နောက်တစ်ချက်ကခရစ်တော်ဤဝိညာဉ်เนาะအဲ့တော့ပထမကတော့ယေရှုရဲ့ဝိညာဉ်ပေါ့เนาะဒုတိယကတော့ခရစ်တော်ဤဝိညာဉ်အဲ့ဒီခရစ်တော်ဤဝိညာဉ်လို့ဆိုလိုက်တဲ့အခါမှာသူဟာဘာကိုဆိုလိုတယ်လဲဆိုရင်ရှင်ပြန်ထမြောက်တဲ့တကူကိုမဆတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်လို့เนาะရှင်ပြန်ထမြောက်တဲ့ဘုဂုမဆရဲ19မှာပေါ့ဒီလိုပေါ်ပြတော့ဇာအဖျားတကိဝိညာဉ်တော်ဒီတဲ့ငါတို့ဘယ်နဲ့ရှိတယ်တဲ့ငါတို့ဒီဇာတိပဂတိဘယ်နဲ့ရှိကြဒီမဟုတ်ဝိညာဉ်ပဂတိဘယ်နဲ့ရှိကြဤတဲ့သူရှင်ပြန်ထမြောက်တဲ့ခရစ်တော်ဤဝိညာဉ်ဒီကျွန်တော်ကိုဇာတိထက်ကကယ်လွတ်နေတာဖြစ်တယ်ဒီနေ့ကျွန်တော်ဟာဇာတိနဲ့ဆက်ဆိုင်တဲ့အရာတွေမှာသွာလာနေရတဲ့သူဖြစ်တယ်ထမြောက်ခြင်းရဲ့တကူရဲ့မဆမှုဟာကျွန်တော်မှလိုအပ်နေတယ်ဒီအဖြစ်ကျွန်တော်ဒီဇာတိဆိုတာကျွန်တော်ရဲ့အတွင်းရံတူဖြစ်တယ်เนาะကျွန်တော်ကိုယ်ထဲမှာရှိတယ်ကျွန်တော်ကိုယ်ပြင်ဖြစ်တယ်เนาะဒီအရာတဲကဖတ်မြောက်တဲ့တကူတော်ဟာကျွန်တော်ကိုမဆတယ်ဆိုတော့เนาะအဲအဲ့ဒါလေးကိုကျွန်တော်ဒီဆောက်ခံရတယ်အဲ့တော့န
Now, Sakaro, Yeshu Cree Winyan, Philippi, Philippi, Sakuma, Chile, and Yeshu Cree Winyan, Yudatan, yet, Jamal, Diluvet, or no Haribon, a cowboy with the Lolik, where you might be my forgot. Credo ye winyan, Yeshu ye winyan, and you don't have a day. Yeshu Cree Winyan, you got all it. Ye yours are. Talk me, Massa. We jungle for the other. Yeshu Cree Winyan D. ဒီခြင်းနဲ့ရှင်ခြင်းကိုမြေမျိုးစလုံးနဲ့ဆက်ဆက်လက်ရှိပြီးမှာတဲ့ကိုရောရဲ့လူသားအသက်ရှင်ခြင်းနဲ့ရှင်ပြန်ထမြောက်ခြင်းနိုင်တဲ့ခရစ်တော်ကိုတွေ့ကြုံဝမ်းမြောက်စေရအတွက်ရဲ့ယောဇွာမဆာထောက်ပြနေတယ်ကျွန်တော်ကိုရှင်ခြင်းနဲ့ဒီခြင်းမြေမျိုးစလုံးကိုကျွန်တော်မဆာထောက်ပြနေဆိုတဲ့အရာကိုဆိုလိုတယ်နော်ဒီနေ့ကျွန်တော်ထဲမှာတပြိုင်တည်းလူတဲ့ပါဝါဖြစ်တယ်ဒီနေ့
င်ကျင့်တဲ့အရာတွေကျွန်တော်တက်တာမှာတည်နေတယ်ဒါပေမဲ့အဲ့ဒီအရာမျိုးစလုံးကိုယေရှုခရစ်၏ဝိညာဉ်ကြီးပြိုင်တယ်လုပ်ဆောင်ပေးတယ်တော့အဲကျွန်တော်မှဆိုရင်တချို့ညီကိုတွေကဟိုစေစားရတဲ့ညီကိုတွေရှိတယ်တို့မှနော်ဟိုသူရဲ့ကျမ်းမာကြီးပေါ့နော်ဒီစေစားရတဲ့အခါမှာအခါကျန်တို့တွေကသိပြီးမှစိတ်ပူကြတယ်ပေါ့နော်တို့ဘယ်လိုပြောလဲဆိုတော့ငါကွာဒီယောဂါစူးကြီးကိုငါမကြိုက်ဘူးကွာတဲ့ကွာငါဖြစ်နိုင် ingredient ငါတောက်ပြီးမှဟိုငါတေပလိုက်ခြင်းနဲ့ကွာသမုန်းတာပေါ့နော်ဒီယောဂါကိုတအားမုန်းတာအဲ့တော့ ingredient တောက်လိုက်ပြီဆိုရင် तू ကဘာဖြစ်မလဲဆိုတော့ဒီယောဂါပိုးလဲတေသူလဲတေပေါ့နော်အဲ့တော့ဒီလူမျိုးမဟုတ်ဘူးဒါဉာဏ်ပညာမဲ့တဲ့ကြီးပေါ့နော်ဒါမဲ့ဉာဏ်ပညာရှိတဲ့လူတွေကဈေးထုတ်လိုက်တယ်နော်အဲ့ဒီဈေးကတကယ်အဲ့ဒီဈေးကတအားအကောင်းတယ်နော်ဒီယောဂါပိုးလဲထင်းချုပ်လိုက်တယ်ပြီးတော့အဲ့ဒီဈေးဟာသူ့အထက်မှာရှိတဲ့ရှင်တင်းတဲ့အရာတွေလည်းမတည်စီဘူးသူကလေအောင်းအုပ်ဖို့ကောင်းတယ်အဲ့ဒါကိုသွားဆက်ဆက်ပြီးမှဟိုပါပေါ့နော်ကျွန်တော်သွားပြီးတော့ပေါက်တာပေါ့ဒီယေရှုခရစ်ရဲ့ဝိညာဉ်လို့ပြောတဲ့ကျွန်တော်တို့တည်တင်းနဲ့အခုကျွန်တော်မှဆိုရင်တချို့ TV ယောဂါဖြစ်တယ်အင်ဂရင်းတောက်လိုက်ရင် TV ပိုးလဲတည်မယ်လူမှရှိတဲ့ခဏပြောလဲသူ့ရဲ့ဟို CD 4ဟိုဘာနော်ဒီဟိုစစ်သားတွေလဲသူ့ထဲမှာရှိတဲ့ဒီအကောင်တွေလဲတည်မယ်လူကိုအကျိုးပြုတဲ့အရာလဲတည်မယ်အားလုံးတပြိုင်တည်းပေါ့နော်ဒါမဲ့ဉာဏ်ပညာရှိတဲ့သူလုပ်တဲ့အရာသိအောင်ကောင်းတယ်နော်အဲ့တော့ဒီ TV ပိုးလဲတည်သွားတယ်ပြီးမှတကယ်လူထဲမှာရှင်တင်းတဲ့ပိုးကိုလဲဆက်ပြီးရှင်းတန်းစီတယ်ဒီအရာတပြိုင်တည်းမှာအလုပ်လုပ်ရပေါ့နော်ဒီနေ့ယေရှုခရစ်ရဲ့ဝိညာဉ်ကြီးနဲ့ထုံနေပြီးတော့ကျွန်တော်အထက်မှာရှိတဲ့တည်တင်းတဲ့အရာကိုတည်စီပြီးမှရှင်းတင်းတဲ့အရာကိုဆက်လက်ပြီးရှင်းတန်းဖို့အတွက်ကြွယ်ဝစွာရည်ရောစွာထောက်ပံ့ပေးတယ်ဆိုတဲ့အရာလေးပေါ့နော်ယေရှုခရစ်ဝိညာဉ်ကိုပေါ်ပြခြင်းခံရတယ်ဒီမူရင်းခြင်းခံရပါတယ်လို့အဲ့တော့နောက်တစ်ချက်ကတော့သခင်ဖျားကြီးဝိညာဉ်တော်တဲ့ဒီဝိညာဉ်တော်လို့ပြောတဲ့အခါမှာအဲ့ဒီသခင်ဖျားကြီးဝိညာဉ်တော်လို့ပြောတဲ့အခါမှာသူ့ရဲ့ကျမ်းညွန်းကတော့နိကောသုံး16 19 19ပေါ့နော် sorry 19 19 18 19ဖြစ်ပါတယ်နော်နိကောသုံးမှာပေါ့နော်အဲ့ဒီမှာအဲ့တော့ဒီဝိညာဉ်တော်ကကြတော့အတူကျုံးပဲကျွန်တော်ပြောပါတော့မယ်လို့နော်အဲ့ဒါကပုံတရံကိုပြောင်းလဲစီတဲ့ဝိညာဉ်တော်ပုံတရံပြောင်းလဲတယ်လို့ပြောတာကတန်းလို့ပြောတဲ့ကျွန်တော်တို့အရောက်တိုင်းစီနဲ့အသွင်းနဲ့ဆက်ဆိုင်တဲ့အရာပေါ့နော်သဘောကတော့ကျွန်တော်ဆိုရင်ဟိုဟာဒေါတာကြီးတတ်တယ်နော်ကျွန်တော်ဆိုရင်ဒေါတာကြီးတော့ကျွန်တော်အမေကလည်းကျွန်တော်ကအမြဲတမ်းပြောတယ်ငါသားတဲ့ဒေါတာမကြီးပါနဲ့တဲ့အဆက်ကွဲလိမ့်မယ်အဲ့လိုဒေါတာကြီးရင်ဘယ်လိုအလုပ်လုပ်မှလဲပြောတယ်ဟုတ်တယ်မနဲ့ဒါပေမဲ့အဲ့ဒီဒေါသကိုကျွန်တော်မဖြေရှင်းတတ်ဘူးကြာနော်အဲ့ဒီဒေါသကငယ်ကလေးကနေဒေါသနဲ့ဖြတ်တန်းလာတာပေါ့နော်လူပြူဘွားလည်းဒီဒေါသနဲ့ပဲအင်ကောင်တယ်ဘွားရောက်လာရင်လည်းဒီဒေါသပဲပြင်လို့မရဘူးကိုယ့်ရဲ့တဏ္ဍာန်ပေါ့နော်ဒါကိုယ့်ရဲ့တဏ္ဍာန်ဖြစ်တယ်ပုံစံကြီးဖြစ်တယ်အော်ဘန်ဆန်လို့ပြောရင်ဟာအဲ့တယောက်စိတ်တိုးပြန်ပြီလားအော်တိုတိနေတယ်သူများပေါ့နော်အဲ့မျိုးပေါ့ဒါကျွန်တော်ရဲ့တဏ္ဍာန်ဖြစ်နေတာပေါ့ဒါကြောင့်လောကစကားတွေကိုတချို့တွေတအားမှန်နေတော့ငယ်တဲ့အကျင့်ကြီးတဲ့အဖြစ်ပါတယ်တဲ့ကြီးတဲ့အကျင့်ကလည်းတည်တဲ့အဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့အကျင့်တဏ္ဍာန်ပြောင်းလဲလို့မရဘူးဒါပေမဲ့ဒီသခင်ဖျားရဲ့ဝိညာဉ်တော်ဟာတဲ့ဒီတဏ္ဍာန်ကိုပြောင်းလဲစီတယ်သခင်ဖျားကြီးတဏ္ဍာန်တော်တို့ကျွန်တော်ကိုပြောင်းလဲစီတယ်ဒီနေ့ကျွန်တော်ကသခင်ဖျားရဲ့ဝိညာဉ်နဲ့အမှုဆောင်နေလို့ပြောပြီးမှငယ်တော့ကအမှုအကျင့်တိုင်းပဲဒီနေ့အမှုတော်ဆောင်နေဒီတိုင်းပဲဆိုရင်ဒါကျွန်တော်တစုံတစ်ခုမားနေပြီသခင်ဖျားရဲ့အမှုတော်နဲ့ဆောင်နေတယ်ဆိုတော့ကျွန်တော်ရဲ့သင်ပြန်ဒီအဲ့မင်းအရင်တော့ကနေမတူတော့ဘူးနော်အရင်တော့ကတယောက်ကိုဟုတ်ရဲ့လား
နေအရင်တော့ဆိုအရန်စိတ်တူတတ်တယ်နော်အခုမျိုးစိတ်ရှိလာတယ်တော့ပြောင်းလဲလာတဲ့အရာပေါ့နော်ပြောင်းလဲလာတဲ့အတွင်းရှိရမယ်အထူးသဖြင့်မမြင်တိုင်းတော့ကိုကိုကိုတော့ကြည့်ရမယ်ဒါအထဲထဲမှာပေါ့နော်အတွင်းတဒန်ဆိုတာအတွင်းနဲ့ဆိုင်တဲ့အရာပေါ့နော်အဲ့ဒါဒါကသခင်အတွင်းတဒန်ပြောင်းလဲဖို့အတွက်လုပ်ဆောင်ပေးတယ်အခုကျွန်တော်ပြောထားတဲ့၄ချက်စလုံးဒီမတူညီဘူးပေါ့နော်နာမည်နာမည်တစ်ခုကျင်ဆိုင်တယ်အလုပ်တစ်ခုကိုပေါ့ပြီလုတ်ဆောင်သွားတာကိုတွေ့ရတယ်နောက်ဆုံးတော့ဒီအဲပေါင်းဆက်ထားတဲ့ဝိညာဉ်တော်ပေါ့နော်အဲ့ဒါတော့ကျွန်တော်တမဟောင်းပုံဆောင်ချက်အရဆိုရင်တော့အကျ903ခုပါဝင်တဲ့ပေါင်းဆက်ထားတော့ယောနောပေါင်းဆက်ထားတော့စီပေါ့နော်အကျ903ခုဒီအရာကိုကျွန်တော်ဖတ်တဲ့အခါမှာဘုရားသခင်ကကြွေးမွေးတယ်နော်ကျွန်တော်အော်ကျွန်တော်နားလည်ခွင့်ရတဲ့အခါမှာအင်းဓမ္မကျွန်တော်ဝမ်းမြောက်အကျ903သုံးခုဆိုတော့ကျွန်တော်ဒီပစ္စည်းလေးမျိုးကိုကြည့်တဲ့အခါမှာကျွန်တော်တို့ချက်ကမူရန်စေးကကျွန်တော်တို့အကျ900เนาะကျွန်တော်တို့ဟိုတိကျဘူးကအကျ950เนาะမွေးတော်ကြံကဟိုအကျ950တိကျဘူးတစ်မျိုးကအကျ900အဲ့တော့ဒီအလေကနှစ်ခုကိုပေါင်းလိုက်တဲ့အခါမှာ900ဖြစ်သွားတဲ့အခါမှာ900သုံးခုဖြစ်သွားတယ်ပေါ့เนาะဒီအရာကိုကျွန်တော်ဖတ်လိုက်တဲ့အခါဘာသမအကောင်းရှုပ်ပဲ။ဘာလဲပေါ့နော်။ဒီအရာကြီးကဒီအရာဒီလိုမျိုးနေရှုပ်ရှုပ်ကြက်ကြက်ကနန်းနေရှုပ်ရေးထားပါလားပေါ့။ဒါမဲ့ဘုရားကဒီအရာကိုခွင့်ပြတဲ့အခါမှာပေါ့နော်။ရှင်းလင်းစွာမြင်စေတယ်။ဒီနေ့ကျွန်တော်တို့ခမဲတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဆိုတဲ့သုံးပါးတဲ့ဘုရားမှာကျွန်တော်တို့ငယ်စဉ်ကတည်းကဖြစ်ပေါ့နော်။ကျွန်တော်ရဲ့ mindset ထဲမှာခမဲတော်ကပဲဟိုနည်းနည်းပူဘုရားရှိတယ်လို့လို့နော်။တားတော်ကနည်းနည်းနေငေးတယ်လို့လို့ပေါ့နော်။ဝိညာဉ်တော်ဟာတားတော်နဲ့ရှင်လိုက်ရင်ပုံနှိမ်သွားတယ်လို့အဲ့လိုကျွန်တော်ထဲမှာဖြစ်တာပေါ့နော်။ဒါပေမဲ့ဒီအရာကိုဒီအကျ903မျိုးပါဝင်တယ်လို့ကြည့်တဲ့အခါမှာတစ်ခုက490မှမဟုတ်ဘူးနော်။အားလုံးကအကျ900ဆိုတော့သူ့ရဲ့တန်ဖိုးကလုံးဝမျှနေတယ်ပေါ့နော်။ဘယ်တစ်ခုကမှဘုရားငယ်မဟုတ်ဘူး။ဘယ်တစ်ခုကဘုရားပို့စစ်တာမဟုတ်ဘူး။၃မျိုးစလုံးဒီဘုရားစစ်ဖြစ်နေတယ်။အဲ့ဒီ၃မျိုးစလုံးကတဝိညာဉ်ထဲမှာပါဝင်ပြီးမှဒီနေ့ကျွန်တော်ထဲမှာအလုံးလုံးနေတယ်။အဲ့တော့ကျွန်တော်တို့အတူတူပြောမယ်ဆိုရင်ဒီထိုဝိညာဉ်တော်နဲ့အမှုဆောင်တော်သူရဲ့တက်တာမှာတလမ်းမောင်းမဟုတ်တော့ဘူးကျွန်တော်နားစွာတလမ်းမောင်းဖြစ်နေတယ်လားဒီနေ့အမှုဆောင်တဲ့အချိန်ပေါ့နော်ဝိညာဉ်တော်လို့ပြောသည့်ပြတိုင်အောင်ထိုဆင်းဆင်းဖြတ်ကျော်တော်တိတ်တိတ်သေးတော်ထိုဝိညာဉ်နဲ့မဟုတ်တဲ့အခါမှာတလမ်းမောင်းဖြစ်နေတယ်ဘုမအမှုတော်ဆောင်ဖြစ်ဖြစ်နေမှာပဲခမဲတော်ကပဲပူပြီးမှဟိုဟာအရေးပါတယ်လို့ကျွန်တော်ပြောနေတက်တာမျိုးပေါ့နော်တားတော်ကပဲပူပြီးမှဟိုဟိုဘောနော်အရေးကြီးတဲ့ဟာမျိုးတို့ဝိညာဉ်တော်ကဒါလည်းဟိုအရေးကြီးတဲ့ပုံစံမျိုးတို့တလမ်းမောင်းဖြစ်နေတော့ကျွန်တော်မတည့်ကြဘူးလေခမဲတော်အဖွဲ့နဲ့တားတော်မတည့်ဘူးဘောနော်ဒါအကောင်းရှင်မပြောကြစို့နဲ့ဘောနော်တားတော်အဖွဲ့နဲ့ဝိညာဉ်တော်အဖွဲ့လည်းမတူဘူးဒီနေ့ကျွန်တော်ဂေါရီမှာလေဆရာရှင်လုံတို့ယူအာမှာကျွန်တော်အေဗင်လီသွားလိုက်တာဟာချောင်းသားမှာတွေ့တော့အန်တီတယောက်ကိုကျွန်တော်အေဗင်လီပြောမယ်ဆိုတော့ okay ကျွန်တော်ဒီအန်တီအေဗင်လီပြောမယ်ဘောနော်ကျွန်တော်စပြောတာယေရှုအကြောင်းစပြောတယ်နဲ့ तू ငင်းပါလေရောအဲ့ဒါအန်တီကဘယ်တင်းတော်ကလဲဆိုတော့သူကသူ့ရဲ့အတင်းတော်မပြောသူ့ကိုကျွန်တော်သူကကြံခေါ်တာမဟုတ်ဘူးလေယေရှုအရေးမကြီးဘူးလေဝိညာဉ်တော်ကအရေးကြီးတယ်ကျွန်တော်ညင်းပါလေရောသူကဟုတ်တယ်ဝိညာဉ်တော်အရေးကြီးတာပေါ့လို့ဒါပေမဲ့လည်းအဲဝိညာဉ်တော်ရဲ့အခန်းကဏ္ဍကလည်းဒီအရာပဲလေနော်ယေရှုခရစ်တော်ရဲ့လုပ်ဆောင်ခြင်းအသွေးသွင်းခြင်းအပြည့်ခံခြင်းကိုကျွန်တော်ကိုခွင့်ပြနေတာပဲလို့နော်ကျွန်တော်ပြောတော့သူကလုံးဝလက်မခံဘူးဗျာနော်အဲ့တော့နောက်ဆုံးတော့သူ့အတင်းကိုကျွန်တော်ကြည့်သွားတယ်သူကဟိုပါဘောနော်ဝိညာဉ်တော်အတင်းတရားဖြစ်နေတာဗောနော်အဲ့ဒီနာမည်ဆုံးတော့ကျွန်တော်ပြောလို့တော့အဲ့ဒီဝိညာဉ်တော်အတင်းကဖြစ်နေတာအဲ့ဒါကိုကျွန်တော်တလမ်းမောင်းလို့ခေါ်တာဗောနော်ပေါင်းလို့မရဘူးတလမ်းမောင်းဆိုဖြစ်လာရင်လေကျွန်တော်မှာအဲ့တော့ဒီနေ့ဒီ၃ပါးသဝိညာဉ်နဲ့အမှုဆောင်တော့သူရဲ့သက်တာမှာကျွန်တော်တလမ်းမောင်းတမမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့၃ပါးစလုံးကိုကျွန်တော်ကျန်တဲ့မှာသက်တာမှာတွေ့ကြုံခံစားရတယ်နော်ညတမှုရှိတယ်နော်သုံးပါးစလုံးရဲ့လုတ်ဆောင်မှုကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွယ်ဝဆိုတာခံစားပြီးမှဝိလျော်ရှိကျွမ်းခြင်းအခွင့်ရှိရတယ်တော့ဒါဟာခူဝိညာဉ်တော်နဲ့အမှုဆောင်ခြင်းအကျိုးရလဒ်တွေဖြစ်တယ်เนาะဒါကြောင့်ဒီကနေ့အဲဝိညာဉ်တော်လို့ပြောရင်ခူဝိညာဉ်တော်ဒါဖြင့် Fight in One Spirit အဖြစ်အစင်စင်ဖြတ်ကျော်ပြီးတော့ဝိညာဉ်တော်ဒါပြည့်စုံတယ်เนาะခူဝိညာဉ်တော်အဖြစ်အမှုဆောင်တော်တူတာလည်းစုံလင်ရင်းကျက်ခြင်းတို့ရောက်လာမှာဖြစ်တယ်ဆိုတော့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ညဝေဆင်းပါတယ်လို့ညီကိုမောင်မအရောက်တန်းကိုပြန်ကောင်းပေးပါစေ။